အားလုံးမင်္ဂလာပါဒီနေ့ unboxing လုပ်မဲ့ဖုန်းလေးကတော့ Tecno Spec Series ကအသစ်ဝင်ရောက်လာတဲ့ 10C လေးကို unboxing လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ် Tecno Spec 10C ပါ 812GB version နဲ့လာပါတယ်RS Spec တွေကိုဒီမှာရေးပေးထားပါတယ် 16MP main camera 8MP selfie camera ကိုသူက 812GB version ကိုမှ memory extension 8GB ရတာဖြစ်တဲ့အတွက် RAM 16 128GB အနေနဲ့သုံးလို့ရမယ်ဈေးနှုန်းက 3,600,000 battery 5,000 mAh screen size က 6.6 inch IPS LCD HD+ resolution ကိုပဲကြည့်ရမယ် 90Hz refresh rate နဲ့လာမယ်ပေါ့အဲ့တော့ကျွန်တော်တို့ခဏထားလိုက်ပါနော်ဘာတွေပါတော့ကြည့်ရအောင် silicon 10W charging ကောင် Type C ဂျိုး2ချက် thin injector လေးပါဝင်ပါတယ်Spec 10C ရဲ့ back cover အသားနာပါ glossy finish နဲ့လုပ်ထားတာဖြစ်ပြီး plastic back plastic frame ကိုလက်ရတော့တော်တော်ထင်တဲ့အနေထားမှာတော့ရှိတယ်ကင်မရာဘန်ကြီးကတော့ကျွန်တော်ဒီမှာမြင်တဲ့အတိုင်းပဲအရန်ထွက်တဲ့အနေထားမှာမရှိဘူး 16MP main camera ပါမယ်နောက်ထပ်က QVGA sensor တစ်ခုပါမယ်နောက် flash me ပါမယ်ပေါ့လက်ရတော့ကျွန်တော်ဒီမှာမြင်တဲ့အတိုင်းပေါ့ထင်တယ်ဒါပေမဲ့တော်တော်ကို design အသားနာတော်တော်လှလာတယ်လို့ပြောလို့ရတယ်တော်တော်မိုက်တယ်ကင်မရာဘက်အနေထားကတော့ဒီမှာ iPhone ပုံစံအနေထားကိုသွားထားတာတွေ့ရတယ်တီးတာတစ်ခုကတစ်ခုလုံးပေါ့နော်ဒီ frame ကိုကျွန်တော်တို့နောက် back cover အနေထားပေါ့ glossy finish ဖြစ်တဲ့အတွက်ကတော့ကျွန်တော်လက်ရတော့တော်တော်ထင်တဲ့အနေထားမှာရှိရဲ design ပိုင်းကတော့တော်တော်ကိုတက်တက်ရရနဲ့လှလှပပလုပ်ပြီးထားတာဖြစ်တယ်ဒီမှာတော့ကျွန်တော်တို့ Tecno Spec ဆိုပြီးတော့သူ့ရဲ့ logo လေးရေးပေးထားတာတွေ့ရပါတယ်ကျွန်တော်တို့လုံးဝအပေါ်ဘက်ချမ်းမှာတော့လုံးဝဖြောင်ပဲလုပ်ပေးထားတယ်ဘေးဘက်မှာတော့ volume up down ပါမယ် power button မှာပဲ side mount fingerprint လေးထည့်ပေးထားတယ်အောက်ဘက်မှာ speaker ပါမယ် AC ထက်တိုးတက်လာတာ Type C ပေါ်ဖြစ်သွားတယ်ပေါ့နော် 10C မှာတော့ Type C ပေါ်သုံးပေးထားတယ် mic ပါမယ်နှစ်ချက်ပေါက်ပါမယ်ကျွန်တော်ဒီဘက်ချမ်းမှာတော့ sense lock လေးပါပါမယ်โอเคအဲ့တော့ဒါသူ့ရဲ့ design color အသားနာပါတော်တော်တော့လှပါတယ်ရှေ့မှာတော့ 8MP selfie camera ပေါ့နော်ကျွန်တော်တို့ 6.6 inch HD resolution IPS LCD 90Hz refresh rate support ပေးမယ် SoC ကတော့ကျွန်တော်တို့အထက်ထဲရောက်မှဖွင့်ကြည့်မယ်ပေါ့နော် RAM 812GB နဲ့ရတာသူ့ရဲ့အားသာချက်ပေါ့ဗျာကျွန်တော်တို့ဒီ budget phone တွေက 812GB နဲ့လာတယ်ဆိုတော့ခက်ရှာရှာကို 3,600,000 ဆိုတော့ဈေးအနေနဲ့တော့ဖြစ်ပြနေတဲ့ဈေးတွေနေရတော့မဆိုးဘူး Since slot အနေနဲ့ကတော့ကျွန်တော်တို့ 3K slot ဖြစ်ပြီးတော့ memory card single 2K ဖြိုင်လို့ထည့်သွင်းအသုံးပြုနိုင်မှာဖြစ်ပါတယ်ဒီချင်းနေပဲစဲတွေပေါ့နော်အဲ့ကောင်တွေကတော့ကျွန်တော်တို့ဒီဈေးဝန်းကျင်ဖုန်းတွေရဲ့ထုံးစံတိုင်းထူတယ် notch နဲ့ပဲလာတယ် 90Hz refresh rate ရလေးတော့ကျွန်တော်ဒီမှာတစ်ချက်ပြပေးပါမယ်ကျွန်တော်ဒီမှာ screen refresh rate မှာ auto switch ထားလဲရတယ်ကျွန်တော်ကဒီမှာ 90Hz စားခြင်းနေဟိဆိုလဲ 90Hz ထားလိုက်ပေါ့နော် 90Hz ဆိုရင်တော့ကျွန်တော်ဒါအမြင့်ဆုံးအနေနဲ့သုံးမယ်ပေါ့နော်အဲ့တော့ 90Hz နဲ့ပဲထားသုံးလို့ရမယ် brightness ကလည်း adaptive brightness ထားလို့ရတယ်ပေါ့ဗျာအလိုလျောက်ချိန်ပြီးမယ်ပြဗျာ adaptive ဆိုတာကတော့ကဲအဲ့တော့ဒါပဲပေါ့နော်အလင်းကတော့ကျွန်တော်တို့ဒါ gate ဆုံးပေါ့နော်ဒါ gate ဆုံးဆိုတော့နေအောင်အရင်တောက်တဲ့နေရာမှာကြည့်ရဆိုရင်တော့အလင်းရောင်ကနည်းနည်းနည်းမယ်ဆိုတဲ့အနေထားမှာတော့ရှိတယ်ဒီမှာကြည့်လိုက်ပေါ့နော်အရင်ကြီးတော့brightness အရင်ကောင်းတဲ့အနေထားမှာတော့မရှိဘူးကျွန်တော် iOS 8.60 နဲ့သုံးရမယ်Tecno Spec 10C Android version က12 now CPU ကတော့ T606 ပဲသုံးပေးထားတယ် T606 ဆိုရင်ကျွန်တော်တို့ဒီ Spec 8C မှာသုံးထားတဲ့ SoC နဲ့အတူတူပဲနေပါလိမ့်မယ်performance ကတော့ daily usage သုံးဖို့အတွက်တော့ကောင်းတယ် front camera 8MP rear camera 16MP ပါမယ်ကျွန်တော် RAM 8GB ပါမယ်အဲ့ဒါအောင်မှကျွန်တော် RAM extension လုပ်ချင်ရင် virtual RAM ကို 8GB ထိထားလို့ရတယ်ပေါ့နော်ဒီမဲ့ကျွန်တော် 3GB 5GB 8GB 8GB ထိထားပြီးသုံးမယ်ဟိဆိုရင် 16GB အနေထားထိကျွန်တော်တို့က memory ကိုအများကြီးသုံးလို့ရမယ် ROM က 128GB battery 5,000 mAh screen ကတော့ကျွန်တော်တို့ HD resolution screen ကိုပဲသုံးရမယ်အဲ့တော့ Uni SoC T606 ကိုသုံးပေးထားတယ်လို့ပြောလို့ရပါတယ်ကဲအဲ့တော့ Uni SoC နဲ့ပဲပြန်ပြီးနှစ်ပါးသွားထားပါတယ်ပေါ့ပါရဲ့ side mount fingerprint ကလည်းဒီမဲ့မြင်တဲ့အတိုင်းတက်တက်လက်လက်အလုပ်လုပ်တယ်။နောက်ကျွန်တော်တို့ Tecno ရဲ့ထုံးစံတိုင်းကတော့ Google service အားလုံးတစ်ခါတည်းသုံးလို့ရတယ်လို့ call recording သုံးမယ်ဟိဆိုရင်လေဒီကောင်ကကျွန်တော်တို့အတန်ဖန်နေပါဒီမအော်ဘဲနေ call recording ကိုကျွန်တော်တို့အသုံးပြုလို့ရပါတယ်။အဲ့ဒါသူ့ရဲ့အားသာချက်။အဲ့တော့ကျွန်တော်တို့ကင်မရာလေးတော့နည်းနည်းစမ်းကြည့်အောင်ပါ။ကျွန်တော်ကင်မရာကတော့ Tecno Infinity ကအတူတူပဲဒီအောက်ကနေအပေါ်ဆွဲလိုက်ပေါ့နော်ဆွဲလိုက်ပြီးဆိုရင်ဒီမှာပါတဲ့ feature တွေကြည့်လို့ရတယ် slow motion ပါမယ် video ပါမယ် AI cam ပါမယ် beauty portrait super night AI shot pro move ပါမယ် panorama ပါမယ် document timeless ပါမယ်ဒါပါတဲ့ feature အကုန်ပါတခုကောင်းတာကတော့ super night move ပါတာဖြစ်တဲ့အတွက် night photo တွေရရင်တော့ night move feature ပါတာတော့ဒီဈေးဝန်းကျင်တွေမှာမစိုးဘူးလို့ပြောလို့ရတယ်နောက် portrait တွေ beauty တွေကင်မရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပုံအနည်းငယ်တော့ရိုက်ပြီးတော့ထည့်ပေးလိုက်မယ် video ကတော့ပုံမှန်တိုင်းပါပဲကျွန်တော်တို့ Full HD 13fps
HD 13 fps နဲ့ပဲရိုက်လို့ရမယ်selfie မှာဆိုရင်တော့ Full HD 13 fps အများဆုံးရမယ် selfie cam တွေက AI cam ပါမယ် beauty ပါမယ် portrait ပါမယ် super night ပါမယ် night shot ရိုက်တဲ့ဟိဆိုရင်တော့ selfie camera ရဲ့ထူးခြားချက်အနေကသူကဒီမဲ့ကျူးတဲ့နော် flash တုံးထည့်ထားတယ်ပေါ့အဲ့ကောင်နဲ့ရရင်ကျွန်တော်ညပိုင်းလင်းအောင်ရှိတဲ့နေရာမှာရိုက်မယ်ဟိဆိုရင်ဒီမီလေးနဲ့ရိုက်လို့ရတာTecno phone တွေရဲ့အားသာချက် Tecno phone တော်တော် Infinite phone တော်တော်များများမှာဒီလိုရှေ့ flash မီလေးထည့်ပြီးထားပါတယ်အဲ့တော့ကို့မှာကင်နေရင်လည်းစမ်းကြည့်လိုက်ပေါ့နော် portrait မှုဘာညာကတော့ကျွန်တော်တို့အနေငယ်ရိုက်ထားတဲ့ပုံကိုတော့ထည့်ပေးလိုက်ပါမယ်ကြည့်လိုက်ပါ8 megapixel selfie camera နဲ့ရိုက်တဲ့ပုံရဲ့အချို့ပါအလင်းရောင်ကောင်းကောင်းရတဲ့အချိန်မှာဆိုတော့ပုံလှလှထွက်တယ် noise လေးတွေကတော့နည်းနည်းလေးတော့အလင်းရောင်နေရင်ထားကျင်တာကိုတွေ့ရတယ်ပုံမှန် landscape ရိုက်တဲ့နေရာမှာတော့ရတဲ့ color အနေထားတော့ဒီဈေးဝန်းကျင် camera တွေတိုင်းပဲအရင် saturated ဖြစ်တဲ့ color တွေကိုမရဘူး true tone ပုံစံနဲ့ဒီမှာတော့ကျွန်တော်တို့ studio မှာရိုက်ထားတဲ့အရုပ်လေးတွေရိုက်ထားတဲ့ပုံရိပ် color အနေထားကြည့်လို့ရအောင်ထည့်ပေးထားပါတယ်ကျွန်တော်တို့ portrait တွေရိုက်တဲ့နေရာမှာဆိုရင်လည်း portrait ပုံတွေရဲ့ detail ကအလင်းရောင်ကောင်းကောင်းရတဲ့နေရာမှာဆိုရင်တော့တော်တော်အဆင်ပြေရတယ်နောက် against light ရိုက်တာမျိုးအလင်းရောင်နေတဲ့နေရာမှာရိုက်တာမျိုးဆိုရင်တော့ဒါနည်းနည်းရုပ်ထွက်သိမ့်မကောင်းဘူးပေါ့နော်ဒါပေမဲ့ဒီဈေးဝန်းကျင်ကင်မရာတစ်လုံးအနေနဲ့မဆိုးတဲ့အနေအထားမှာရှိတဲ့ရုပ်ထွက်ကိုရတာသိကြပါတယ်။ဒါကတော့ကျွန်တော်ဒါအကုန်ပါပဲ။ပုံမှန်တိုင်းပဲကျွန်တော်တို့ mono speaker တစ်လုံးပဲပါမယ်။အရင်ရောအတန်းအခြေအထင်းမှာမပါဘူး။ဘေးဆန်ပါညာတော့နည်းနည်းနားထောင်ကြည့်ပါဦး။ဒါကတော့သူ့ရဲ့အတန်ပေါ့နော်ကျွန်တော်တို့ HC တုံးကအတိုင်းပါပဲအရင်တော့ဟိုအတန်ကကြေရထဲမှာမပါဘူးဒါပေမဲ့ပါတဲ့ speaker ကနားထောင်ရတဲ့အတန်ကအဆင်ပြေတဲ့အနေအထားတစ်ခုမှတော့ရှိရဲသူ့ရဲ့ budget smartphone ပေါ့ဗျာဒီဈေးတန်းအနေအထားမှာတော့ကြေရထဲမှာတော့မပါဘူး base တန်လည်းရှိတဲ့နောက်နည်းသေးလေးတော့ပါတယ်ပေါ့နော် mono speaker ထဲမှာတော့အဆင်ပြေတဲ့အနေအထားမှာရှိတဲ့ speaker တစ်လုံးဖြစ်တယ် display ပေါ့ကျွန်တော် Spec Detail လေးရဲ့သူ့ရဲ့ display quality အနေထားပါ brightness ဒါကျွန်တော်တို့ကိတ်ဆုံးတင်ထားပါတယ်အဓိကအားနည်းချက်လို့ပြောလို့ရတာဒီဖုန်းက brightness တော်တော်နည်းတဲ့အထက်မှာပါတယ်နောက်တစ်ခုအနေနဲ့က HD resolution ပဲဖြစ်တဲ့အတွက်ကကျွန်တော်ကတ်ကြည့်ရဲ့အနေထားမှာတော့ဒါရုပ်ပညာထားနိုင်တယ်အဲ့တော့ဟိုပုံမှန်တိုင်းပဲပေါ့နော် brightness နည်းနေတဲ့ဖုန်းတွေထုံးစံတိုင်းကျွန်တော်ဒီလို viewing angle ရတာလည်းနည်းတယ်ပေါ့အဆောင်ကြည့်လိုက်မယ်ဟိဆိုရင်တော့အရောင် color တွေကဟိုမှိန်သွားတယ်ပေါ့တဲကြည့်မယ်ဟိဆိုရင်တော့ထွက်တဲ့ color result ကတော့ဒီဈေးတန်းဝန်းကျင် LCD ထဲမှာတော့အဆင်ပြေတယ် color progression ကပျောက်ဆုံးနေတာကတော့ brightness လေးနည်းတယ်လို့ခံစားရတဲ့အချက်နဲ့ဒါ HD resolution ဖြစ်တဲ့အတွက်ကျွန်တော်တို့နည်းလေးဖွာဖွာလေးဖြစ်ချင်တာပါပဲဒါကက်ကြီးမှသိတာပါအဲ့ကိစ္စကတော့ကျန်တဲ့အရာဟို saturation တွေကတော့မဆိုးတဲ့အနေအထားမှာရှိပါတယ်
ကျွန်တော်အခုမြင်တွေ့ခံစားခဲ့ရတော့ဒါ Spec 10C လေးရဲ့ရုပ်ထွက်အတန်တွေကိုအားလုံးမြင်တွေ့ခဲ့ရဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့ Spec 10C လေးကို unboxing လုပ်ပြီးတော့ first impression တွေနဲ့ပြောပြရမယ်ဆိုရင်တော့ performance ဘိုင်းအနေနဲ့ကတော့ Spec 8C နဲ့အတူတူပဲတိုးတက်လာတဲ့အချက်တွေက 8C ထက်ပိုကောင်းလာတာက build quality အနေထားအရပိုပြီးတော့မိုက်တဲ့ glossy finish ကိုသုံးပေးထားတယ်ဒါပေမဲ့လက်ရတော့နည်းနည်းထင်တယ်နောက်ထပ်တိုးတက်လာတာတစ်ခုက16 megapixel ကင်မရာပါဝင်လာတဲ့ဖြစ်တဲ့အတွက်တော့ဒီ day resolution တွေကငကို 8C ထက်ပိုကောင်းတယ်နောက် Type C port ထည့်ပေးလိုက်တာကလည်း8C ထက်ပိုကောင်းတဲ့အချက်ပါကျန်တဲ့ display ဘိုင်း speaker ဘိုင်းအားသွင်းတဲ့ 10W နှစ်တွေအားလုံးဒီ 8C နဲ့အတူတူပဲပေါ့အဓိကဒီကောင်းကိုကြိုက်စီတဲ့အချက်တွေထဲမှာ Type C port ပါလာတာ build quality ပိုပြီးတော့ glossy ဖြစ်သွားတာရဲ့ Red 8 128GB version ကို 36,000 နဲ့ဝယ်လို့ရတာရေက Tecno fan တွေအတွက်သဘောကျစီမဲ့အချက်တစ်ခုလို့ဖြစ်မယ်ထင်ပါတယ်နောက်ထပ် secondary phone တစ်လုံးကင်ကျင်တဲ့ RAM များများနဲ့မှဈေးချိုလေးနဲ့ရကျင်တဲ့ဟိတ်ဆိုရင်တော့ Spec 10C ဟာဈေးကွက်ထဲမှာဝင်ရောက်နေပါပြီလို့ပြောရင်းနဲ့ဒီနေ့ unboxing season လေးကိုဒီမှာတင်အဆုံးသတ်ပါမယ်အားလုံးဘိုင်းမှာခင်ဗျာ